နေ့တော့ငဖယ်ချက်မယ်ငဖယ်ကတော့ဒီမှာချစ်ပြီးသားတွေကတိတ်ရတာမရှိလို့နော်ကောင်းလိုက်ပဲဝယ်တယ်ကိုပါကိုချစ်မယ်ဘယ်လိုချစ်ရလဲဆိုတာပြမယ်နော်ဒါကတော့$73ကျော်ပေးခဲ့ရတယ်နော်ဒီငဖယ်တစ်ကောင်ချစ်ပြမယ်ပြီးရင်ဒီအတောင်လေးတွေကိုညှက်ထုတ်လိုက်မယ်ဇွန်းတစ်ချောင်းတော့လိုပါတယ်ဒါအကြီးခွေနေချွတ်ဖို့နော်အကြီးခွေနေဒီလိုလေးပြောင်းပြောင်းချက်သွားပေးမယ်အကြီးခွေနေကချစ်မယ်ဆိုတော့အရေကုန်ကြော်စားလို့ရအောင်လို့လေနော်အရေကုန်မှာကြော်စားလို့ရပါတယ်ရှင်အကြီးခွေလေးဒီလိုချစ်ပေးမယ်ငဖယ်ကိုဒီလိုချစ်ပြီးသွားပြီပြောင်းနေအောင်ချစ်ပြီးသွားပြီဆိုရင်ရေဆေးချမယ်ဒီတော့ဒီအေးအေးလေးနဲ့အကြီးခွေနေဒီမှာရှိရဟာကောင်းလိုက်ရင်ဆုံးငါးကိုရေအေးလေးနဲ့ပြောင်းအကောင်လိုက်ဆေးလိုက်မယ်နော်။ဒါထပ်ဆေးတော့မှမဟုတ်ဘူးဆိုတော့ဒီကအကောင်လိုက်ပဲပြောင်းဆေးလိုက်မယ်။ငါးကိုဒီနားကနေပြီးတော့စပြီးခွဲမယ်နော်ဒီနားကနေဒီအရင်ထီရအောင်ဒီလိုလေးလှီးသွားပြီမယ်နော်ဒီမှာအကျော်လိုက်လေးသူ့အကျော်လိုက်လေးချမ်းပြီးပြီဒီဘက်တစ်ချမ်းဒီငါးကိုဒီလိုလေးအသားလေးတွေမမလေးတွေချစ်မယ်နော်ဆိုရင်ငါးကိုဒီလိုလေးတွေချစ်မယ်နော်အယုံမပါလို့ဒီမှာကြည့်ပါရှင်အသားလေးတွေပါအဲ့လေဒီလိုလေးထည့်မယ်လူချင်းတဲ့ပုံစံချစ်ယူသွားပါအသားလေးတွေနော်အယိုးပိုင်တော့ဖယ်ထုတ်လိုက်ပါနော်အယိုးတော့နည်းနည်းပါလိမ့်မယ်အသားကိုမပြောင်မချင်းချစ်လို့ရပါတယ်မနော်ငါအသားချစ်တဲ့အခါကျရင်ငါအယိုးကိုကြောင်းမြန်လှန်ပြီးမချစ်ရဘူးเนาะတက်တက်ချစ်ရမယ်အဲ့ဒါမှအယိုးမပါမှာเนาะ
ngao di lo le chit tha pi bi no ai ra ko di the ko achom mao zone ne tawet the me no sanom mao di zone neနှစ်စွန်းထည့်မယ်စာဒီဇွန်နဲ့တစ်စွန်းထည့်မယ်ပေါ့လေးပေါ့နော်ကလေးတွေစားမှာဆိုတော့ကျမဆွဲစုံသုံးရုပ်ချပွေပါတဲ့နော်ဒါနဲ့ထုလေးမလေးနှစ်ဖက်ဆိုတော့ငဖက်ရထုလေးမလေးနော်အဲဒါကြောင့်မားလာအောင်ထောင်းပေးမယ်ကွဲနေတဲ့အရာလေးတွေတစုတဝဲတည်းဖြစ်လာပြီမားလာပြီเนาะအဲ့ဒါဆိုရပါပြီငဖယ်ကမြင်များထုတယ်မြင်များမာပါတယ်ဒီလိုမျိုးငရုတ်ကြပွေမရှိရင်လေဒီလိုလေပေါက်လို့ရပါတယ်เนาะဒီလိုလေးလေပေါက်လို့ရပါတယ်เนาะစုပ်လေးမာလာအောင်လို့စစ်နေတော့မရှိရင်လေဒီလိုမျိုးကင်ပေါက်လို့ရတယ်နော်ကင်လိုက်မယ်ပြီးပေါက်လိုက်မယ်အဲဒါမားလာပြီဒီမှာကြည့်ပါညားတဲ့ကိုစီနည်းနည်းထည့်မယ်ငဖယ်ထဲမှာဆိုတော့ဒီအပေါ်ကိုဒီလိုလေးတုပ်ပေးမယ်နော်ငဖယ်လေးတွေမပေသွားအောင်လို့ပါကတ်မသွားအောင်လို့ပါနော်ပြီးရင်ပကံများလေးဒီလိုချမယ်လက်ကိုစီနည်းနည်းတုပ်မယ်ပြီးရင်လိုတလောက်ငဖယ်လေးတွေကိုယူပြီးတော့စုပ်မယ်နော်ကိုလိုချင်တဲ့ပုံစံအတိုင်းစုပ်လို့ရတယ်ကျမတို့ရှည်လေးပေါ့နော်ဒီလိုလေးစုပ်ထားလိုက်ပြီထဲမယ်နောက်တစ်လုံးထည့်ယူမယ်လုံးရင်နဲ့ညားလာပြီငဖယ်စုပ်လုံးလို့ပြီးသွားပြီနော်စုပ်လေးလုံးလို့ပြီးသွားပြီပြီးသွားပြီဆိုရင်သူ့ထဲမှာထည့်ချင်မှာကြက်သွန်ကြီးကြက်သွန်ပြူချင်းငရုတ်ကြီးစိခရမ်းညင်သည့်နန်းပင်လေးပါတဲအိုးတွေကိုစီလိုတလောက်ထည့်မယ်နော်လာပြီဆိုတော့ဒီငဖယ်လေးကိုအကျော်လေးတင်အောင်ထည့်ကြောမယ်အပေါ်ကျော်လေးတင်းပြီဆိုတော့အထက်အောက်လှန်ပေးလိုက်မယ်နော်ဒီလိုလေးအပေါ်ကျော်လေးတင်းပြီဆိုရင်ရပါပြီဆဲမယ်ပကံလေးကိုဆိုတော့ဒီတက်တန်ကြီးထည့်မယ်နော်ငဖယ်ကြော်ထားတဲ့စီတွေကိုတက်တန်ကြီးထည့်ကြော်မယ်အရောင်လှအောင်လို့စလုံးမုံလေးထည့်မယ်အချက်လောက်ငွေပေးမယ်တက်တန်ကြီးလေးရွှေအိုအောင်တန်းလိုက်ရင်ဂျင်းနဲ့တက်တန်ပြူထည့်မယ်ဒီနေ့ကြက်သွန်ပြူထည့်ပြီးရင်အယောင်တင်ထည့်မယ်နော်ဒါဆက်တယ်အဆက်တွေအရသာတွေအချက်မွေပေးမယ်ပြီးရင်ခန်းညင်ပြီးထည့်မယ်နံပြရေးပစွန်းထည့်မယ်ဒါနဲ့ပစွန်းစားတစ်စွန်းထည့်မယ်ခရမ်းညင်ပြီးကြည့်တဲ့ဒီရေထည့်ကြရမလို့เนาะဒီတိုင်းလေးဖြည့်ပေးမယ်ညင်ပြီးကြည့်ပြီးဆိုမှဒီဖက်နဲ့ရေတဝက်ထည့်မယ်เนาะဒီလေးပွက်လာပြီဆိုရင်ဒီလိုပွက်လာပြီဆိုရင်မဆုပ်ထည့်မယ်
ပြီးရင်တစ်ချက်မှွေပေးမယ်စီပြန်တဲ့ထိထားတော့မယ်အောက်ထားတာ9မိနစ်လောက်နေရင်ရုပ်သီးစိမ့်လေးထည့်မယ်အပေါ်ကနေပြန်အောက်ထားမယ်စီပြန်လာပြီဆိုရင်နန်းနန်းပင်ထည့်မယ်ရပါပြီကြည့်ရပါပြီနော်စားလို့ရပါပြီငဖယ်စုပ်ချင်းလေးရဲ့သမင်းဖြူလေးရဲ့အရွက်ကြော်လေးရဲ့ဆိုကောင်းမှကောင်းစားတော့မယ်